ကရီပြည်နယ်ဖားအခေလက်ဖွဲ့မြို့နယ်မှာပြည်ချရင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်အခြေခံမြန်ဦးစီးဌာနတို့ပူးပေါင်း၍38နှစ်မြောက်အပြည့်ပြည့်စုံရာမွေးရစေဝအလွတ်တော်မှုနှင့်တရားမွေရောက်ဝယ်မှုတက်ပြည့်ရင်းအထင်မှာလူငန်းစကားဝတ်ကိုဒီမနေ့ကအခြေခံမြန်အထက်တာကျော်ပေါ့မခမမှာကျေပခဲ့ပါတယ်လူငန်းစကားဝတ်မှာမြို့နယ်စီမံဝန်ဆောင်ရေးအဖွဲ့ဥက္ကဋ္ဌဦးဝေတာကမွေးရစေဝအတည်းကာကွယ်တားဆီးနေနေရေးလုပ်ငန်းများကိုအစိုးရမှစီစက်မပြေစ조사ဆောင်ရွက်လျက်ရှိပြီးလက်ဝဲမျက်နှာတွေ့စီလူငန်းများအနေဖြင့်အနာကဖွင့်ပြတိုးတက်ဖို့အတွက်မွေးရစေဝကိုစော်ကြည့်ကြရာလောအကျော်အဖွဲ့အမတ်ကပြောကြားခဲ့ပါတယ်တက်တဲ့ပြည့်စုံဦးစီရတယ်တို့ကနေတော့တန်းတာလို့ဆိုပြီးမွေးစေဝဆိုတဲ့ကောသူကဘုံနဲ့အာရုံတို့တွေကိုတို့တိုင်းပြည်ကလည်းမွေးစီခြင်းဥက္ကနာတို့တနည်းနည်းဖြင့်ရင်းရယ်ပြည်ပောင်ခြင်း30ခုတိစေဝါပါဠိစေရောကူပါဆွေးနွေးမှုပြုခြင်းဆွေးနွေးမှုမတုံးဆွေးဝဲမနေနိုင်အောင်မန္တလေးကစေဝါများကိုပေါ်ပေါ်ခြင်းဖြစ်ပါတယ်ထို့နောက်လူငယ်စကားဝဲကိုလက်ပွဲမြုံအခြေခံပညာအထက်တာကျော်မှကျောင်းသားကျောင်းသူများကမွေးရစေဝါဖြစ်ပေါ်လာဖို့တမန်ကျော်မွေးရစေဝါ36ကျော်ဖြစ်ပေါ်လာနိုင်သည့်ဆိုကြောများမွေးရစေဝါ30သူတို့၏အမှုအကျင့်များမွေးရစေဝါအတည်းနှင့်ပတ်သက်၍စောရစောရများကိုအပြတ်အလာဆွေးနွေးခဲ့ပါသည်။1988ခုနှစ်မှာလူရှင်လို့မွေးရစေဝါနှင့်ပတ်သက်၍နိုင်ငံကဦးပေါင်းလေးသဘောတူစာချုပ်မှာကျောင်းမှာနိုင်ငံအနေနဲ့ပေါင်းမြင်ရမယ့်ရည်ရွယ်မှုရခဲ့ပါတယ်။ဒါဒီမဲ့နောက်ဆုံးဘုံပါလို့ရှင်အဲ1988ခုနှစ်ဒီမှာပဲအိန္ဒိယမြန်မာတိုင်းတောင်မှာပြည်ချက်ကံဖြစ်နေနိုင်ရပါတယ်။1988မှာလူရှင်တော့ဗီဒီတီတက်တဲ့ဒီမှာဒီမှာဥပဒေကိုကြားနေနိုင်ရပါတယ်။1989ခုနှစ်မှာလူရှင်တော့ရန်ကုန်မြို့ရာအင်းပြည်မှာဗီဒီတီတက်တဲ့1990ခုနှစ်မှာဆိုတော့ဒီမှာမြန်မာနိုင်ငံမှာဒိန်းဆောင်တဲ့ဒိန်းနဲ့ပတ်သက်တဲ့အမှုတွေကိုစုံစမ်းစစ်ဆေးမှုအကြားဖွဲ့စည်းပြီးဖွဲ့ပြီးတော့စုံစမ်းနိုင်ရပါတယ်။ဆက်လက်ရင်မြို့နယ်ရဲတပ်ဖွဲ့မှုရန်မှုတဲ့တို့မြို့နယ်ဆရာကိုဒေါက်တာစောင့်ညစ်တို့မြို့နယ်ပြည်ချိုင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရစီဦးစောတော်တာလေးတာမြို့နယ်မူရစေဝါစကြည်ရဲ့အသေးဥက္ကဋ္ဌဦးထေဝေနဲ့ရုပ်အဖွဲ့မှဦးလက်ခဲတို့ကမူရစေဝါအတည်းနဲ့ပတ်သက်၍ပြန်လည်ဖြည့်ဆွတ်ပြောကြားခဲ့ပြီးတဲရလာသောကြောသားကြောသူများကသီးစီလိုသည့်မူရစေဝါအတည်းများအကြောင်းကိုမင်းများခဲ့ရာဦးစောဆွေးနွေးခဲ့ကြသည့်ကြောသားကြောသူများနှင့်တာဝန်ရှိသူတို့ကပြန်လည်ဖြည့်ကြားဆွေးနွေးခဲ့ပါတယ်ထို့နောက်ဇွန်လ26ရက်နေ့မှာကြားရောက်သည့်39နှစ်မြောက်အပြည့်ပြည့်ဆရာမွေးရစေဝါအလွတ်တော်မှုနှင့်တရားမွေရောက်ဝံမှုတက်ပြည့်ရည်နှင့်အထင်မှာအထက်တအစဉ်အလတ်တအစဉ်စာစစာကိုပြက်ပွဲနှင့်ပချီပြက်ပွဲတို့မှာဆွေးရစီကြသောကြောသားကြောသူများအားတာဝန်ရှိသူများကဆွေးမြအတိအပြည့်ချီးမြှင့်ခဲ့ကြပြီးပြာချရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနမှထုတ်ဝေသော39နှစ်မြောက်အပြည့်ပြည့်ဆရာမွေးစေဝါအလတ်တော်မှုနှင့်တရားမွေရောက်ဝံမှုတက်ပြည့်ရင်းနဲ့အထက်မှတတိစကလက်ကားဆော်စော်များကိုပြဝေပေးခဲ့ကြောသိရပါသည်လူငယ်စကားဝတ်နှင့်ပတ်သက်၍ကျောသားလူငယ်တို့ကအခုလိုပဲပြောကြားခဲ့ပါသည်မြေပါပါရှင်းစမတော့ဒီနေ့ကတော့အမှတော်လေးရှင်းနေလေးကျောင်းသူမှချင်းရနေနိုင်ဖြစ်ပါရဲ့ရှင်။ဒီနေ့ဒီလိုမျိုးဒီနေ့ကတော့အမှပါဝင်ပြီးတော့ရှင်းရကြရတဲ့အတွက်ဒီမနေ့အလုံးပဲဝမ်းမြောက်ပုံယူပြီးပါရဲ့ရှင်။ဒီမနေ့ဒီမဒီကတော့ဒီငွေတွေကိုဒီမနေ့ပြီးတော့နော်ဒီငွေဒီငွေကျောင်းသူကျောင်းသားတွေကိုပြန်ပြီးတော့မျှဝေရတဲ့အတွက်အလုံးဝသတိပြုရှင်းပြီးပါရဲ့ရှင်။မွေးရစေဝါကြောင့်လူသားများလူညွတ်မတူဘဝမပြည့်အောင်နိုင်ငံတည်ငြိမ်အချမ်းမှုဖွံ့ဖြိုးတိုးတက်မှုကိုမတိခဲ့အောင်မွေးရစေဝါများကိုအစီအဟုတ်ဖြင့်တက်ပြည့်လုံငါများကိုပြည်သူတရားလိုဘူးဖောစွာရလိုအားကြောင့်သိရှိရပါတယ်ဒီတဲ့ကိုလက်ခွဲပြဆက်ကပေးပို့ထားပါတယ်